Palmistry Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ Palmistry Channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးတော့မှာကတော့ စာရေးသူမဟူရလိုက်ခေါ်ရဲ့ အတိုင်းမသိချစ်မိသည်ဝန်လို့အမည်ရတဲ့ စေဝင်စာဖွင့်ဇလန်းလေးရဲ့ အပိုင်းငါးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ ကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ် တဲခုခန်းရဲ့အကန်းနေရာမှာကောင်တာရှေ့မှာသူရက်နေစဉ် ဦးလူလေးမှာကောင်းလေးနောက်ကလိုက်လာတာကိုသူမြင်တယ် ပြုံးပြီးတော့သူ့ကိုကြည့်ပါတယ်တရင်တနည်းနိုင်တဲ့အပြုံးအကျွမ်းတဝင်နိုင်တဲ့အပြုံးသူမျက်နှာကိုလှမ်းကြည့်လျက်ခက်တွေတွေနဲ့ဦးလူလေးဟာတစ်ချက်စိုးစိုးဝါဖြစ်သွားပုံရတယ်သူကလည်းအရန်ကိုရင်းနှီးစွာပြုံးနေသည်ကိုမသိတဲ့လူတစ်ယောက်လိုမထင်နိုင်လောက်တဲ့ကြမ်းဝင်တဲ့အပြုံးနောက်ဆုံးတော့ဦးလူလေးလိုက်တဲ့တုံ့ပြန်ပြုံးပြတယ်သူခြေလမ်းမှန်မှန်နဲ့ဦးလူလေးထံကိုရှောက်လာခဲ့တာ
းလေအပြင်မှာအေးတော့ကြရင်ထုံးစံအတိုင်းအေးစီစီပဲပြောဆိုကြရအောင်ဦးလေးကျွန်တော်ကိုမမှတ်မိတယ်လို့ကြည်မလုပ်ပြနဲ့ဗျာကျွန်တော်ဦးလေးစီကိုဆက်ဆက်မက်မက်ကြီးရောက်လာတဲ့ဥစ္စာအဲ့လိုရီပြီးတော့ပြောတော့ဦးလူလေးမှာရောနှောပြီးတော့ရီမောရင်မှတ်မိပါတယ်ငါတူရဲ့ရုပ်တရက်ဆိုတော့အံ့ဩနေရပါနှင်းပြီးတော့ရောချနေတာသူရင်ထဲမှာကြိတ်ပြုံးမိပါတယ်တာနာတဲ့ရဲ့စွာဝတ်စင်လေးရဲ့အကျန်းကိုရုပ်ရည်လဲတန့်ပြန့်တဲ့သူ့ကိုဘယ်သူကမှတန်တရားဖြစ်လိုက်ပုံမရဦးလူလေးဆိုတာကလည်းတနေရာမှာပတ်သက်ခဲ့ဘူးတယ်လို့ဇဝေစွာဖြစ်နေပုံရတယ်နှစ်ယောက်သားပလက်ဖောင်းပေါ်ပြန်ရောက်လာကလေးပင်လေးတစ်စီးနဲ့ထွက်ခဲ့ပါတယ်ကျွန်တော်ကားပါတယ်ဦးလေးကအဲ့ဒီကိုအရင်သွားမှာအဲ့လိုပြောပြီးကားသမားကိုသူကားရဲ့ထားတဲ့လမ်းနေရာကိုလှမ်းပြောပြီးတော့နှစ်ယောက်သားကားကဲနောက်ထဲမှာထိုင်ဖြစ်ကြတယ်ဦးလေးစီဂရက်ဘူးကိုထုတ်ပြီးတော့ကန်ပေးလိုက်တော့ဦးလူလေးတလက်ယူကမင်းကြီးရှိုက်ဖွာတယ်သူရဲ့လက်တကြွင်မှာဝတ်ဆင်ထားတဲ့စိန်လက်စွပ်လက်ပတ်နာရီတို့ကိုတစ်ဆက်တည်းလဲဦးလူလေးမှအကဲခတ်ကြည့်ကြည့်ပြီးသွားခဲ့ပြီကားရဲ့ထားရလမ်းဘေးနေရာကိုရောက်တဲ့အခါမှာတော့သူကားပေါ်ကနေအရင်ဆင်းနေသီရိမြိုင်ရဲ့လမ်းထိပ်ဆိုတာကိုဦးလူလေးမှသတိထားမိပုံနဲ့သူ့ကိုတစ်ချက်အကဲခတ်ကြည့်တယ်သူပြုံးပြီးတော့စပါရိုကားတကားကိုဖွင့်နေအထက်မှာပါဦးလေးအဲ့လိုပြောတော့ဝင်ထိုင်နေပစ္စည်းမှတ်တဲ့လူလေကြားတဲ့သူတယောက်ဟာတရားရုံးထံကနေမမောပွေရငွေကြေးတစ်ခုခုကိုရလိမ့်မယ်လို့မျှော်လင့်ထားတဲ့အခါမှာအဲ့ဒီလူနဲ့လိုက်ဖို့ဝန်မလေးတဲ့အထူးသဖြင့်အကင်းမပတဲ့စင်ကြင်တုံတရားနဲတဲ့လောဘရမက်ကြီးတဲ့သူများကပူဆိုးတယ်သူကားကိုကန်တော်ကြီးကိုမောင်းခဲ့တယ်အေးဆိုင်မှာအေးဝင်တောက်ပြီးမှအလုတ်ကိစ္စလေးတွေဦးလေးနဲ့ကျွန်တော်ဟိုဘက်ကိုလမ်းလျှောက်ရင်ပြောဆိုကြတာပေါ့ဦးလေးရဲ့အဲ့လိုပြောတော့ဦးလူလေးရဲ့မျက်ဝန်းတွေပိုတောက်လာတယ်သူ့ကိုမတီးဘဲနဲ့တိတိယလုံနေတဲ့ဦးလူလေးကိုကြည့်ကကြိတ်ပြီးတော့ရင်ထဲကနေပြုံးမိသေးပါပဲနှစ်ယောက်သားလူရှင်းရဘက်ကိုလမ်းလျှောက်လာကြတယ်လူရင်းကိုပြောကြရအောင်ဦးလူလေးဟိုနားကတစ်ပင်ရဲ့အောက်မှာထိုင်ကြရအောင်ဗျာအဲ့လိုတည်ငြိမ်စွာသူပြောပြီးဥဆောင်ကတေးရဲ့အောက်မှာထိုင်တော့ဥလူလေးကသူ့ဘေးမှာထိုင်နေဒီမှာဥလူလေးဥလူလေးရဲ့လက်မောင်းကိုမလွတ်တမ်းတမ်းမစွာသူစုပ်ကင်ထားလျက်ဒေသန်ကအေးဆက်လွန်းစွာခေါ်လိုက်တော့ဥလူလေးကအန်အောဟန်နဲ့သူ့ကိုကြည့်တယ်တရင်တနည်းနိုင်လုံးစွာလာခေါ်တာတဲတဲ့တဲခုကန်းသူတန်အောင်ရောက်လာတာဂျိုးကြီးကအစားအရန်ကိုတန်းပြတ်နေတာအဲ့ဒီအရာတို့ပေါင်းဆက်လျက်ရှိတဲ့အပြင်မိမိနာမည်ကိုပါတတအဲ့အကြီးပြောနိုင်ခေါ်နိုင်တာမို့တချင်ချင်းကရင်းနှီးခဲ့ဝူးတဲ့ကောင်လေးလို့ထင်ကဦးလူလေးကအလိုက်ထိုက်ပြောပြီးလိုက်လာခြင်းမှာဦးလူလေးဆိုတာကလည်းညီမဖြစ်သူခင်လန်ဦးရဲ့ဆိုင်မှာဘီယာလေးတမျက်များနဲ့ဂျမကာလေးတထွထွနဲ့ရှိနေတဲ့သူဟိုတုန်းကတီးခဲ့တဲ့ကောင်မလေးများလားဟိုတုန်းကပဲတီးခဲ့တဲ့ကောင်လေးများလားဒါမှမဟုတ်အလောင်းစားမက်တဲ့ဦးလူလေးမှာဝမ်းတဝိုင်းမှာပဲတိုးခဲ့တာလားလို့ဇဝဇဝဖြစ်ခဲ့သည်လေအခုလဲအဲ့ဒီကောင်းလေးစီကနေငွေချေးတစုံတရာအထီတော့လှက်ပက်ချေးယူနိုင်ကောင်းရဲ့လို့တွေးတော့လိုက်လာချင်းချေးပြီးတော့ပြန်မပေးလဲဘာအရေးလဲလေကိုကသူ့ကိုခေါ်တာမဟုတ်သူကလိုက်လာတာပဲလို့ဦးလူလေးကတွေးထားခဲ့ခြင်းပါအခုကြတော့ကောင်းလေးကအချိုးပြောင်းကလေတံရောက်မျက်နှာထားပါ
이세세 마저접 칠라비. 바레과 메야 nga 콜라비. 리덴가 제제제네 다수피야메과. 우루리 뼈가이마 땀마레라 창리뒤가 멀로단 속가인 타리야마. 메메시고 발로 퐁섭비 ngwe taung nya le ulu le. Ai di kaisa yat tan ga yat ba. Meme ma na lung yaw ga shi de. Meme sait ma chan ma ta phit nya o. Chanaw ma chin nat bu. Ai lo pyo lo ulu le ye mya lung mya pyu che twa ga. Tu ko atan cha ma mai ma tong chi de. Yong kan nya le yat twa de. Tu pakhong ko sak khanat lat wa ne sok kan lai ga. Ha, ne le kaung yi na kwa. Me di ayue daw yaw ma go. ချောပါကွာ ဒါကြောင့်မင်းကိုမြင်မြင်ချင်း ငါရဲ့နဲ့တမျိုးကြီးဖြစ်တာကိုကွာ အဲ့လိုပြောတော့ သူမျက်နာတင်းလျက် ဘာရောနေရလဲဥလူလေး ခမရတော့လူတယောက်ကို အလိုက်သင့်ရောပြတ်တဲ့အကျင့်ကိုကျွမ်းကျင်နေပြီဆိုတာ ကျွန်တော်နားလဲပါတယ် အမိကိုစော်ကားတဲ့လူကို လက်ပိုက်ကြည့်နေမဲ့သားမျိုးမဟုတ်ဘူးဆိုတာပဲ နောက်ကိုခမရမိမိကိုဒီလိုငွေးညစ်နေ ကျွန်တော်နဲ့တွေ့မယ် အဲ့လိုပြောတဲ့ဟာအေးဆက်မှာထန်နေတယ်။မြေဝန်အကြည့်ကလည်းအေးဆက်တင်းမှာနေတယ်။ဥလူလေးကနေတစ်ချက်ဟက်ခနဲ့ကြည့်တယ်။မင်းငါ့ကိုလာပြီးဒီလိုပြောနေရဟာငရဲကြီးမဲ့ကိမ့်မယ်။ငါဘာလို့လဲဆိုတာမင်းသိချင်မင်းမိကိုပြန်မေး။ငွေတောင်းတာကိုများကွာ။မင်းကတားရတယ်လို့။မင်းကမတားတဲ့ပြင်တောင်းပြီးတော့တောင်မှငါ့ကိုပေးရမှာကွာ။ဘယ်သူ? တင်မိုးညိုဟုတ်ပြီတင်မိုးညိုဆိုတဲ့တထေးလေးရဲ့အဲ့လိုပြောလဲပြောသူ့ကိုမထစ်တိလဲကြည့်တယ်ငါ့ကိုများကြည့်နေလိုက်တာသူ့အမေအတိုင်းပဲဂျစ်တစ်တစ်မာတတာနဲ့ဟုတ်လားအဲ့လိုပြောပြီးဆုတ်ထားတဲ့သူ့လက်ကိုငုံကြည့်တယ်ဘာလဲမင်းကငါ့ကိုထွက်သွားမှာဆိုလို့ဒီလောက်ကြီးတင်းခဲနေအောင်ဂိုင်ထားရလားစိတ်ချမင်းဘယ်သူဆိုတာငါသိမှာတော့ မပြေးပါဘူးကွာ။ဘာလဲ။မင်းကနေတာပဲကွာ။အခုလိုဆက်ဆက်မဲ့မဲ့ကြီးတနေ့တည်းမှာဒေါ်လဲလဲနွေရဲ့ဟော။မင်းရဲ့နှစ်ယောက်စလုံးကိုတွေ့လိုက်ရတဲ့အဖြစ်ကိုတော့ငါလည်းပဲအောအောနေတာကွာ။ဟုတ်ပါ။နည်းနည်းလေးတွေးထားတာမို့ထင်နေ။စကားကနှုတ်ရှာပိုးတွက်လျက်အကြည့်တွေကလောင်ရိပ်တွေပါလာတယ်။သူတစ်ချက်တွေးခနဲ့ဖြစ်တယ်။ဥလူလေးဆိုတာသူ့ကိုဆက်ဆံလာတော့လေ။ပိုင်ဆိုးပိုင်
မဆိုင်ဟန်တွေလည်းတင့်နေသေးပါပဲ။တကယ်တမ်းကသူ့မမေကိုငွေညစ်နေတဲ့ဥလူလေးကိုအပြက်ပြောဖို့မရရင်လက်သီးစာကျွေးပြဖို့ပါ။အခုတော့တမျိုးဖြစ်နေတယ်။အခြေအနေကလောင်ထစ်တဲ့အပြောခံရဖို့ရောက်လာသလိုကြီးဖြစ်နေတယ်။ခက်တာကမေမေနဲ့အဲ့ဒီဥလူလေးရဲ့အခြေအနေကိုသူသိမထားရ။ဒါကြောင့်ရုပ်ခနဲ့ကောင်းမေးပြစ်လိုက်မိပါပြီ။ခမရကဘာလုပ်လဲ။အဲ့လိုမေးချလိုက်တော့ဥလူလေးကရီးတယ်။ရီးရင်လဲခေါင်းရမ်းတယ်။နောက်သူ့ကိုကြည့်တယ်။ငါဘာလုပ်လဲဆိုတာကိုသိကျင်တဲ့ဆိုပါတော့။သိကျင်မေးကြည့်ပေါ့ကွာ။ငါတော့ဒီမနက်ခင်းမှယူခဲ့တဲ့ငွေမျက်နှာထောက်ပြီးကတိတည်တဲ့အနေနဲ့ဖွင့်မပြောခဲ့တော့မင်းတတိရှိရင်သူ့သွားမေးသူတတိရှိရင်ဖြေးလိမ့်မပေါ့ကွာဒီမှာမောင်တင်မိုးညိုဆိုတဲ့ကလေးမင်းုံပြောလိုက်မေးသူတတိမရှိသေးသမျှကာလပတ်လုံးငါတော့သူ့စီရဒီလိုပဲငွေတောင်းနေမှာပဲကွာမင်းကျင်းနဲ့ချင်းနဲ့မနှက်ချင်းနေဒါပဲအခုငါ့ကိုပြန်ဖို့အဲ့လိုပြောတော့အန်ကိုတင်းခဲနေအောင်ကြိတ်ပြီးဥလူလေးကိုရက်ထားတဲ့ကားရှိရာကိုတောက်လျှောက်ခေါ်လာလေ။ကားလေးကိုဝင်ပြီးတာနဲ့ကားမန်ကိုတင်းပြစ်ကဥလူလေးရဲ့မေးရိုးကိုလက်သေးပြင်းပြင်းနဲ့တစ်ချက်ထိုးတယ်။မထင်မှတ်ထားတာမို့ဥလူလေးကငိုက်ခနဲ့ပြစ်သွားတယ်။လျှင်စစ်လက်သလိုသူ့လက်သေးတွေကဖွဲ့အကြီးထုတ်သလိုဒရဇက်ကျသွားပြီးတာနဲ့ချက်ချင်းကားကိုမောင်းထွက်ခဲ့ပါလေ။ငဲကြည့်တော့ချောင်းတဟိုးဆိုရင်ပါးစပ်ကသွေးတွေကိုတုတ်နေရမြင်ရတယ်။နောက်ကိုဒီထက်ဆိုမယ်ဦးလေးဒါပဲအဲ့လိုပြောတော့ဦးလူလေးကကြည့်တယ်ထိုးတော့လဲအကြီးမပြတ်တဲ့ဦးလူလေးကိုသူ့ဖြက်ခနဲ့အေးဆက်မှထန်စွာကြည့်တော့ခေါင်းငိတ်ပြုံးလျက်ငါအမြဲတမ်းငွေလုံနေတဲ့ကောင်းကွာအထုတ်ခန့်ခြင်းလဲခင်ရပါစေတင်မိုးညိုရာတခြားလူထိုးတာမလို့တခါတခါအရင်မူပြီးရန်ဖြစ်တဲ့ခါသူများထိုးတာတော့ခံဘူးသေးတာပဲဒါပေမဲ့ငါ့ကိုလည်းထင်မသေးနဲ့ကွာဒီမှာတွေ့လား
ငါလက်သေးနဲ့ငါဗလငါထိုးတဲ့တီးထက်လိုက်တဲ့ကောင်ဆိုတာမှောက်ရောတစ်ချက်ပဲအဲ့လိုပြောတော့ခမကျွန်တော်ကိုပြန်ချမယ်ထိုးမယ်လို့ချင်းချောက်စင်ခေါ်လာဦးလူလေးမိမိကိုထင်ကျုပ်မခံဘူးတတိရှင်စမ်းကြည့်လေကျုပ်ကဂျူရိုသမားလက်ဝိသမားကျုပ်လက်သေးနဲ့ခမလက်သေးဘာသူပူပြင်းမလဲဆိုတာစမ်းကြည့်ခြင်းတပါဆိုစမ်းပေါ့ဗျာအဲ့လိုပြောချလိုက်တော့ဦးလူလေးရရှိတယ်ကားကိုရက်ခိုင်းတယ်တက်ခုကန်းထီလဲပြန်မပုတ်ပေးကျင်တော်တာမို့သူကားကိုထိုးရတယ်ကားပေါ်မှာဥလူလေးဆင်းတယ်လောင်တန်နဲ့ရီပြီးတော့မင်းရဲ့လက်သီးကတော့ပြင်းတယ်ကွာအဖေလက်သီးပဲဟိတ်ကောင်းတယ်ကွာကဲကဲသွားတော့သွားတော့အဲ့လိုပြောကတဖက်လမ်းကိုကူးဖြတ်သွားစင်ခိုင်သူ့ရင်ထဲလေးကျသွားရတယ်သူ့လက်သီးဟာအဖေလက်သီးနဲ့တူတယ်တဲ့ဖေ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 ကဘသူ့ကိုမှလက်သီးဖြင့်ထိုးကြိတ်ခဲ့ဘူးခြင်းမရှိခဲ့စဘူးလူကြီးလူကောင်းပီးသားလျက်စီးပွားရေးမှာအရန်ကိုနားလဲကျွမ်းကျင်သူစကားပြောပါနဲ့ရင်ကျစ်သူလူကြီးမုံအခုကျတော့သူ့လက်သီးဟာအဖေလက်သီးလိုပြင်းနေတယ်စကားကအရန်ကိုဆန်းနေတယ်အထိုးခံခြင်းလဲခံရပါစေတင်မုံညိုရာတခြားလူထိုးတာမှတ်လို့တခါတခါအရက်မှုပြီးရန်ဖြစ်တဲ့ခါသူများထိုးတာတော့ခံရဘူးသေးတာပဲအဲ့လိုစောစောကရည်တန်းထစ်ထစ်နဲ့ဥလူလေးပြောခဲ့တဲ့စကားဥလူလေးဆိုတဲ့သူဟာသူနဲ့ဘလို့ပတ်သက်နေပါသလဲရင်ထဲမှာရှုပ်ထွေးနှောင့်ကြည့်လာတယ်ဥလူလေးဘသူလဲဆိုတာသိကျင်လို့ရှိရင်မိမိကိုပြန်မေးတယ်မိမိတတ်တည်ရှိရင်ပြန်ဖြေလိုက်မယ်လေစောစောကပဲဥလူလေးပြောခဲ့တဲ့စကားဥလူလေးကိုသူလှမ်းကြည့်တော့အငှားကားတစည်းပေါ်ကိုပဲတက်နေပြီဖြစ်တယ်ကားဆက်ကိုသူနိုးစင်ခိုင်းရင်ထဲမှာမိကုံးများပြုတ်သိနေတယ်မိမိကိုလွှမ်းမိုးလျက်ဩဇာရိတ်မိုးလျက်ထီမထင်စွာငွေတွေကိုလိုသလောက်တောင်းနေနိုင်စွမ်းပါတဲ့ဥလူလေးဟာမိမိဘဝမှာဘလောက်ထိအရေးပါတဲ့နေရာမှာပါရှိတက်ဝင်ခဲ့ပါသလဲ။သူကရောဥလူလေးနဲ့ဘယ်အတိုင်းတာထိပတ်သက်နေပါသလဲ။ဥလူလေးရဲ့စကားလုံးတိုင်းဟာပိုင်ဆိုးပိုင်နေဆန်နေတယ်။ဟုတ်တယ်။သူ့အပေါ်မှာပန်ပန်နန်နန်ပြောဆိုခွင့်ရှိသူတယောက်ဆန်နေတယ်။ကတရားလန်းထမ်းမှာပြေးနေပြီဖြစ်တဲ့ကားရဲ့အရှိန်နှုံးထက်သူ့အတွေးများကပို့ပြီးတော့ပြေးနေတယ်။ဒါပေမဲ့ကားရဲ့ပြေးနှုံးဟာတည်ငြိမ်နေ။သူ့အတွေးများကမတည်ငြိမ်။အားလုံးကစင်ကလေးအားရှုပ်ရှုပ်ထွေထွေ။ငါမလို့ရဲပါဘူးဆိုဟဲ့နင်းရလေ။မလို့ရဲလို့ရမလားဟာမိထားနော်။ငါမင်္ဂလာပွဲမှာနင်းအပြုံရန်လုပ်ပေးမယ်ဆို။ကျောင်းတုန်းကတော့ရှေ့ဆုံးကနေပြီးငါ့ကိုအိမ်အောင်ချကျင်နေတဲ့ကောင်မအခုနင်းစကားနဲ့နေမယ်ငါဝယ်တယ်မှာအပြိုရန်လို့ဟဲ့အဲ့ဒါကလစ်ပစ်ခဲ့တာဟာတကယ်ပြောတာမဟုတ်ဘူးစလုံးကြီးထုံးပြီးတော့ပြုံပြုံလေးရှုစမှုတွေနဲ့လူပုံလေမှာရှိရမယ့်ကိစ္စငါတကယ်လုံးမှာမဟုတ်ဘူးဆိုတာနေနည်းနည်းလေးမှမရိပ်မိခဲ့ဘူးလားထားနော်ဥတီဥကြောင်လုပ်ပြမလို့နဲ့ငါနဲ့ကိုမျိုးမင်္ဂလာပွဲမှာနေနဲ့ကိုမိုးကလူပြိုနဲ့အပြိုရန်လုပ်ကလို့ရမှာခြံထဲမှာရှိတဲ့ရွေးပင်ကြီးအောက်မှာသွေသွေနဲ့ထထတိုးတိုးနဲ့ရောက်စိတ်လက်ညစ်စွာပဲထိုင်ဖြစ်နေကြတယ်။ညနေခင်းရဲ့ရွှေရည်နဲ့လိမ္မော်ရိပ်ဆန်းထားတဲ့နေကြီးကနတ်မောင်နဲ့ဆန်ရွယ်မြင်းတို့ကိုဖျက်တမ်းလျက်ထထတိုးရဲ့ဝင်းလဲလဲမျက်နှာလေးထံမှာထင်နေ။စိတ်မောင်နဲ့မျက်ခုံးကုန်းကုန်းလေးရဲ့အောက်မှာအကြီးလက်နေတဲ့မျက်ဝန်းနဲ့နေပြာစင်နေတဲ့မျက်သားထူပိတ်နတ်မောင်လေးရဲ့ရှစ်လျားတဲ့မျက်တောင်အစုံနာရန်လေးစင်းနေလျက်နှခမ်းနုနုဟာနေရဲထွေးဤနေသေးပါပဲနေနဲ့ကိုမိုးကအရန်ကိုလိုက်တာကိုမိုးကယောက်ျားပီတာပြီးချောလဲချောတယ်ဟာအရကြီးကလည်းမြင့်စိတ်ထားလဲကောင်းတယ်ရုပ်ကလည်းတန့်ပြီးတော့ချောနေခန့်နေတာနေကဘာကိစ္စနဲ့သူချမ်းသာတာကြီးကိုအပြစ်မြင်နေရလဲမိသားသူခမနေပေါ်စိတ်ရှိရှာတာငါတို့အားလုံးအသည့်တက္ကသိုလ်စာသင်ချိန်ကာလတစ်လျှောက်လုံးမှာတထားတို့ပေါ်စစ်ရှိအလိုလိုက်တတ်ပါတဲ့တင်မွညိုကိုအလုံးကနားလေကြပါမယ်ထထတိုးဘက်ကနေတန်ရောစင်ရော့ပါစွာဆက်ဆန်တတ်ခဲတာတွေကိုတော်တော်တို့လည်းစိတ်မကောင်းနိုင်အခုလဲကြည့်တင်မွညိုနဲ့တွဲပြီးသူတို့သမီးအရင်လုံးရမယ့်ကိစ္စကိုမျက်စိမျက်နှာပြက်စွာပဲထထတိုးညင်းနေတယ်နင့်ကြောင့်ကိုသူ့ခွေးရကိုက်ခဲတာတခုလေးတည်းနဲ့နင့်ဥစ္စာကအခုလိုကင်းနေတာကိုတော့ငါစိတ်ထဲမကောင်းဟဲ့အဲ့လိုတော်တော်ပြောတော့ထထတို့ကတစ်ချက်ငဲကြည့်တယ်။အဲ့ဒါတော့ငယ်တော့ကအဆွဲပါ။ဒါမှမဟုတ်ငါသိတယ်သွဲ။
ู้งาตันยอเซมท้าจินบุมะเข็นจินบุตะเงเจินซูเรเนียมาตักกะโดมาอะตั้นบอเลဖြစ်ไอ้นี่จินเลဖြစ်ตู้อ่ะงาบอเสิกชีเนียเลဖြစ်เนียออအလိုက်ထိုင်ဆက်ဆံပြီးအတန်တဲ့တော့ခင်မိပြီမဲ့ဒါမဲ့ तू ကတကယ်ကိုခင်နေတန်ရုံးစင်ရှိနေရနင်းတို့လိုပဲငါသိပါတယ်ဟာအဲ့ဒါအားနာလို့လဲဒီလိုပဲအလိုက်ထိုင်ဆက်ဆံပေးနေရတာပေါ့သူသွေးထထတို့ပြောတော့သူသွေးရဲ့ရင်ထဲမှာမကောင်းဒါတော့ဒါပေါ့ဟဲ့နင်းစဉ်းစားကြည့်စမ်းကျောင်းမတော်ကဂန်းကိုပင်အောက်မှာမျက်ခင်းပေါ်ထိုင်ပြီးငါတို့အုပ်စုလေးပေါ်နေကြတော့เนี่ยละဖက်တုတ်လေးပါမဝိုင်းပိုစီမာလို့ပြောလိုက်တော့อ่ะသူဖြုတ်ဆူပျောက်သွားပြီးละဖက်တုတ်တွေကြွကြွအေးလေးတွေ ਨੇ 4-5 ထုတ်ဆွဲပြီးတော့ရောက်လာ ali now ဗီတီချာစစ်တပ်ဖက်နဲ့အောက်မှာမြန်မာပြည်ဆိုတော့စာအုပ်နှုတ်တွေကိုဖတ်ခြင်းနဲ့ရှာလို့မရဘူးဆိုပြီးတခါနေကြီးတော့လဲသူရအောင်ရှာပြီးတော့နင့်ကိုပေးခဲ့တာဆိုအဲ့ဒါကတော့နင်ပဲပြန်ပြောပြတာနောက်ထပ်ပြောရရင်အများကြီးဟာဥပဒေစာအုပ်တွေရှာရှာပြီးနင့်ကိုပေးရလဲမနေဘူးဆိုမယူဘူးဆိုလဲပြောမရဘူးဆိုအဖွားကိုသွားတိုင်တာဆိုကဲကဲအဲ့လိုစိတ်မရှိတန်လေးနဲ့ကဲဆိုတဲ့စကားအဆုံးသက်ကိုနှခါဆင့်ပြောတဲ့တွေ့တွေ့ကိုကြည်ရင်ထထတို့ဟာပြုံးတယ်ထထတို့ပြုံးလိုက်လို့ရှိရင်မျိုးဝန်းလေးတွေပို့ပြီးတော့လက်တော့စင်ကြလျက်အရန်ကိုချစ်ဖို့ကောင်းသည်ပဲတွေ့တွေ့ကခငငယ်ကြည့်ရင်မှတင်မို့ညုံတဲ့ထထတို့ကိုအစင်ပြေစေခြင်းနဲ့စိတ်ပဲရင်မာဖြစ်တည်ရတဲ့အဖြစ်ကဲပြုံးမနေနဲ့အမီအပြိုရန်လို့ရမယ်ဘဲနဲ့တော့သူတို့သမီးကိုယ်တိုင်ကအဲသူတို့သမီးလောင်းကိုယ်တိုင်ကအခုလိုလာပြောတဲ့ဥစ္စာကိုညင်းရင်တော့တေကန်းပြတ်ပဲရှင်ကန်းတော့မပြတ်ဘူးဆိုပါတော့ကျွန်တော်တော့မလုပ်နိုင်မိသားတကယ်ပြောတာနောက်မှငါအဆိုးမဆိုးနဲ့နော်နေပဲစဉ်းစားကြည့်မတ်ကျူကဘုတ်ဤကြော့ကြော့ကမဲပူပူညို့တူတူအတားမဲတဲ့ကြွကြော့ကိုအာနာစွာကွဲရမှာပြောမိသည်များကိုပြန်ပြင်၍ညို့တူတူစရင်ပြင်ပြောင်းလိုက်ရပါမယ်တကယ်တမ်းကတော့မဲပူပူလေးမှုတငယ်ချင်းတယောက်ပြုံးမိလိုက်ကြသည်ပါပဲအစာပုတ်သလောက်အရလေးပူတစ်စွာပဲတေးညံ့ညံ့ရှိတဲ့ကြွကြော့ကိုပူကြော့ခင်းလို့ပင်ချစ်စနိုးလေးခေါ်မိတတ်ကြတယ်မဟုတ်ပါလားမိဦးကြတော့လေအရက်ကရှိပြီးငါးထက်ကိုပုံမြင့်အဲ့လိုကြီးရှိနေတော့သူတို့အားလုံးကနင့်ကိုပဲတညီတညွတ်တယ်သူတို့သမီးအရင်လို့ပဆုံးဖြတ်ကြတယ်အမေငါထက်ဆိုပြီးသူတို့နင့်ကအတိပေးတယ်ပေါ့အဲ့လိုအရေးတယ်အတိနောက်ကြရတဲ့ထထတို့မျက်နှာလေးအိုရစ်စွာခိုင်းအဲ့ဒါနင့်ဖြေလုံမလာမလုံဘူးလားအဖွားကိုတိုင်ပြောပြီးမှအစုခံအပြစ်ပြောခံပြီးသူတို့သမီးအရင်လို့မလားအေးစီချောရှုစွာပဲခေါင်းညှစ်လိုက်မလားပြောထထတို့စိတ်လက်ညှစ်လိုက်ရတဲ့အမျိုးလူသူရှိမှအလှပပြင်ပြီးလုံးဝကိုနေခြင်းစိတ်မရှိမနေတတ်ညင်းရွေလည်းရနိုင်မှာမဟုတ်တာမို့စိတ်မောလက်မောနဲ့သွေးသွေးကိုကြည့်ကကဲ့ဖြေမယ်ထထတို့လက်ခံမဲ့သဘောတက်ရောက်လာပြီးမို့သွေးသွေးကဝမ်းသာအားရလေးပဲပြန်ပြောရှာတယ်သွေးသွေးကအဲ့လိုပါပဲခလေးလေးလိုပါပဲလေသူတို့သားအရန်အတွက်ကောအဝတ်စားကိုနင့်ကမျိုးဘက်ကတာဝန်ယူမှလာကောက်ခငင်ကမေးလိုက်တာမို့သွေးသွေးကနားမလဲတယ်လို့တစ်ချက်ကြည့်ပြီးမှအဲ့ဒါတော့သူတို့သမီးအရန်အတွက်ရောသူတို့သားအရန်အတွက်ရောငါတို့ဘက်ကပဲတောင်းယူရမှာပေါ့ဟဲ့နင်းရလေဒါပေမဲ့နင်းကကိုမိုးအတွက်စိတ်ပူပေးရတာဆိုတော့ထူးဆန်းတယ်ငါမှကြိုးကြီးချိတ်တို့ပိုးလက်ရှည်တို့အဖွားရဲ့ချုံဘွားတည်းကတော့ရှိပါတယ်မိသွေရငါတို့တော့နင်းဝယ်ပေးစရာမလိုပါဘူးသူတို့သားအရန်အတွက်သာပြောတာပါအမေကိုမိုးမှလည်းရှိမှာပေါ့ဟာဒါပေမဲ့ငါတို့ဘက်ကရှေဝါနုရံဝတ်စုံကိုအဲ့ဒီအရင်အတွက်စီစဉ်ပြီးသားနင့်ကြိုးကြီးချိတ်ကိုဘီရိုထဲမှာခောက်ထားလိုက်စမ်းပါနှုတ်ရှာသွက်စာပြူလာလျက်မျက်နာလေးပါဝင်းကြည့်နေတဲ့သူတွေကိုတထားတူအားတစ်ချက်ပြုံးကြည့်တယ်အခုလိုလှုပ်ပေးဖို့လက်ခံလိုက်တာနဲ့မိသွေးကတော့အဝတ်စားကားစစီစဉ်ထားတာတွေဖော်ကောင်လုပ်လာတော့ပြီလေမဟုတ်ဘူးငါဇွဲကိုပဲသူတို့သားအရင်လှုပ်ခိုင်းဖို့နင့်ကိုပြောမလို့ကိုမိုးနဲ့တော့မလုပ်ချင်ဘူးဟဲ့ချမ်းသာလုံးနဲ့သူနဲ့မတွဲချင်ဘူးငါသူတို့လောက်မချမ်းသာဘူးဟာတချို့ကဟိုနောက်ဒီနောက်နောက်ချင်နောက်လာမှာရင်းနေတဲ့အထက်ရပေါ့နင်းလဲပါမှာပဲအဲ့လိုလဲငါအနောက်မခံနိုင်ဘူးထထတို့မှာမာနရှိတာကိုတွေ့တွေ့သိပြီးသားပါဒါပေမဲ့တင်မိုးညိုအပေါ်မှာတော့
ไอ้หลอมานามาท้าตินโลตะตวยอ่ะเฉินเนี่ยပြောอยู่แล้วย่ามาไม่หุดาหมูตะตวยอ่ะตะเปี้ยชะยาบาเลยซ้วยสร้าแล้วอะตั้นบ่ต้วยบ่ต้วยบะตะเงินชิมแม่หมูยิ้มบ่ไม่รู้ดาเว้ยหลอต้วยเลยอ่ะนี่ซ้วยโอပြောมาล่ะไอ้หลอตะตวยอ่ะมีดอนี่ตั้วเปาะบ่ฮะงาข้าวใหญ่บีละกันท้าไล่ตาโกเลยนี่ပြောปะบ่ไอ้หลอပြောတော့ตะตวยอ่ะข้าวใหญ่เต็งနောက်တော့အကဲခတ်တယ်လို့ထထတို့ကိုကြည့်လျက်နင်းဇွဲကိုတော့တန်ရုံးစင်တော်ကြီးတယ်နော်မိသားအဲ့လိုပြောတော့ထထတို့ကခေါင်းညိတ်တယ်ငါမှအဖေရောမေရောမရှိကြတော့တာနင်းအသိပဲဖွားပဲရှိတော့တာဇွဲမကမုတ်ဆုမအမေပဲရှိတယ်မိမသားဥဆောင်တဲ့အိမ်တော်စုတစ်ခုစီမှာငါနဲ့ဇွဲတို့ကြီးပြင်းခဲ့ကြရတာပြီးတော့ဇွဲကငါတို့ထက်နှွန်ပါတယ်အားငယ်တတ်တယ်စိတ်ရှိတယ်သူ့ကိုငါတနာတာပါမိတွေရာဘဝတူချင်းနားလေလျက်တနာစိတ်ဖြစ်တည်ခြင်းပဲဖြစ်ပါစေလို့တသွဲကဆူတောင်းခြင်းနဲ့တင်မိုးညိုရဲ့ညံ့နှိုးရိတ်ကင်းတဲ့အခြေများကိုထထတို့မသိဟန်ပြုခြင်းလားဒါမှမဟုတ်ဂရုမထားရမသိခြင်းလားဆိုတာကိုတော့တသွဲမသိမိကျူပူကျော်နဲ့မိဦးရှိတို့ကတော့တင်မိုးညိုနဲ့ရင်ထဲမှာစိတ်သဘောတူနေကြတဲ့အဖြစ်အဖေါ်လည်းအသက်ကြီးလာပြီတော်တော်ရာ။နေမှာကြံခဲ့တဲ့လဲတွေ၊ယာတွေကရတဲ့ငွေနဲ့ပဲ။ငါနဲ့ဖွားဒီအင်ကြီးတစ်လုံးမှာနေနိုင်ကြရတာ။အဖွားရဲ့ထားခဲ့တဲ့လဲသမားယာသမားတွေကအဖွားပေါ်တော့အခုထိတစ္ဆာရှိရှိလုပ်ကင်ကြ။ငွေကိုအဖွားစီပူပေးကြနေပါပဲ။ဟိုမှာကအဖွားရဲ့မောင်တဝန်းခွဲကအဲ့ဒီငွေတွေကိုစူးစီးပြီးတစ်နှစ်နှစ်ခါသုံးခါလောက်ပူပေးတယ်။အဲ့လိုပြောပြတော့တတွေကခငငငကြည့်တယ်တကယ်တမ်းကြတော့လေထထတို့တို့မြေဖွားမှာအိမ်အိုကြီးတစ်လုံးမှာနှစ်ယောက်တည်းနေထိုင်ကြချင်းအဖွားကခုနောက်ပိုင်းမှာကျမ်းမာရဲ့အနေပါချုပ်တက်လာခြင်းမှာအရှမ်းတော့အစိုးကြီးမဟုတ်အသက်ရွယ်အိုမင်းလာပြီဖြစ်တဲ့အမျိုးသမီးကြီးတအုပ်နဲ့နုနယ်ပြုံးမြတ်တဲ့မိမချောလေးတအုပ်ရဲ့အိမ်တော်ဆိုတာကလည်းတကယ်တမ်းနေကြီးမှာစာနာနားလည်ပေးနိုင်ခြင်းမှာပေါ့အပေါ်ရန်ကြည့်ရင်တော့အတန်အသင့်ချောင်းလေးရဲ့အဆင်ပြေနေတဲ့အင်တောင်စုလေးအဖြစ်ပဲမြရချင်းမဲ့အဖြစ်ဇွဲကြတော့လဲငါလိုပဲတွေ့အမေနဲ့နေရတာဒေါ်လေးကမွေးငါရောင်းနေဇွဲကတက္ကစီဒရိုင်ဘာလုပ်နေရပြီတာမီနီယောက်ရုံရုံကန်ကန်ပါဟာဒီကြတဲ့ချိန်ပါဆင်းဖို့ဇွဲစီစဉ်ထားတယ်သူရှင်းနေဖြစ်တဲ့ခါကြရင်တော့ဒေါ်လေးကိုနားခိုင်းမယ်တဲ့ငါလည်းတူတူပဲငါရှင်းနေဖြစ်တဲ့ခါကြရင်အဖွားကိုငါချွေးနေစားအလုံးအမ်းပါအဲ့လိုပြောတဲ့မှာမျောလင်ချင်းအရေးများဖြစ်သိလျက်ရှိနေတယ်အဲ့လိုငါနဲ့ဇွဲမှာတူတဲ့ဘွားလေးတွေရှိကြတော့သူ့ကိုငါပို့ပြီးခင်တယ်နားလေတယ်အဲ့ဒါပါပဲဟဲပြီးတော့သူနဲ့ကြတော့ဟိုး၆တန်းចောင်းသူဘွားကလေးကအတူចောင်းတက်ခဲကြရတာကိုမိုးနဲ့ကကိုတန်းကြမှအတူတူနေဖြစ်တာအဲ့လိုပြောတော့အေးပါဆွဲကိုပဲပို့ခင်ပါငါတို့လူတက်ကတူမှာတွေ့ရလို့ဆိုပို့ဆိုးမယ်မတက်တာလို့ပေါင်းနေရတဲ့အဆင်ပဲရောက်တော့မှာပါအဲ့လိုအရေးတဲ့ကောက်ခါငင်ကအငေါတူးစိတ်ကောက်နေတဲ့သွေးသွေးကိုထထတို့ကဖက်ပြီးတော့ချွတ်လိုက်ရသည်ပါပဲသရဖီပန်းလေးတွေနဲ့ပန်းရသည်မှာအစောဆုံးလာ၍ပန်းလေးတွေပို့ပို့ပေးတတ်တာထထတို့ဆိုးနေသမျှစိတ်ရှည်စွာအေးချမ်းစွာဇွဲအလိုလိုက်ပေးတတ်တာအလေတန်းចောင်းသူဘွားငယ်ကလေးကចောင်းသားပေါ်ဖြစ်ခဲ့တာဒါတွေကိုအသေးစိတ်ကြီးထပ်ပြီးတော့ရှင်းပြမနေကြတော့ပါနှုံးပါတဲ့ဘွားမို့ဇွဲတစ်ခါတစ်ခါမှာအားငယ်တတ်တာစိတ်ရင်းဖြူစင်တာတွေကိုထပ်ပြောနေလို့ရှိရင်လဲဘာထူးမှားလဲလေဇွဲဆိုတာလဲတော်တော်တို့နဲ့ចောင်းမှာအတန်းပေါ်တငယ်ချင်းပဲလေဇွဲစိတ်ရင်းကိုသိကြချင်သေးပါပဲဒါပေမဲ့ကိုမိုးနဲ့ပတ်သက်လာရင်ဇွဲထက်ပိုပြီးတော့ကိုမိုးကိုထထတို့နဲ့ခင်မင်စစ်ကျင်တာကိုတော့ထထတို့တွေတို့အပေါ်မှာတတိထားမိသည်ပါပဲ။သူဟာချမ်းသာတာကိုအဲ့လိုတွေးဖြစ်လျက်ညွန်ပါတဲ့ဇွဲဘက်ကိုပဲအတနာပုံမိပို့ပြီးတော့တန်ရုံးစဉ်ကြည့်ရပါတဲ့အဖြစ်လောလောဆယ်တော့စိတ်ကောက်နေတဲ့သူတို့သမီးလောင်းတွေ့တဲ့ပခုံးကိုဖတ်ပြီးတော့ထထတို့ဟာချော့ရင်မှသူတို့သမီးအရင်လှုပ်ပေးပါမယ်ဆိုမှမျက်နှာကြီးမှုန်တင်နေပါလားတော်ရဲ့ဒါဆိုထားမိကျုပ်ဘုတ်ကြီးရဲ့လက်ကိုအပ်လိုက်ပါနော်အဲ့လိုပြောတော့တသွဲကမျက်စောင်းထိုးတယ်ညနေစာထမင်းကိုဟုတ်တိပတ်တိမစားတာကိုမိမေဂယုပြုမိဟန်နဲ့သူ့ကိုအကဲခတ်တယ်လို့ကြည့်တယ်မ
မိမိကိုယ်တိုင်ကလည်းထမင်းသိမ့်မစားပြေတားမင်းနဲ့ရောက်ရထမင်းဝိုင်းဟာတိတ်ဆိတ်မှုကလေးရဲ့ပြီးဆုံးခြင်းကိုတိုင်နေတားမို့နေမကောင်းဘူးလားကွယ်အေးလေမနေ့ကမှအိမ်ပြန်ရောက်တာဒီနေ့ကုမ္ပဏီကိုသွားနေရပြီဆိုတော့မိုးလေးပင်မရှာမှာဘိုးဖေဖေရောက်လာရင်တော့မိုးလေးတက်တာမှာပါကွယ်ပြည်တွင်းကနေရဘာပဲမြို့မြို့နဲ့ရွှန်းထဲပစ္စည်းများပိုးတယ်များရွှေချီတို့လည်းရထဲများနိုင်ငံသားကိုပို့က နိုင်ငံသားမှာကားနဲ့လူသုံးပစ္စည်းအလှကုန်ပစ္စည်းများလေယာဉ်သုံးပစ္စည်းများဆက်လို့ရပစ္စည်းများတင်သွင်းတဲ့ဂျေနာမိုးကုမ္ပဏီလုပ်ငန်းဟာကျယ်ပြန့်လျက်လုပ်ငန်းများပြားလာသေးပါပဲ။ကုမ္ပဏီအလုပ်သမားအင်အားနဲ့ပင်မနှဲလှ။ကုမ္ပဏီကိုသူဒီနေ့ရောက်စဉ်ရောက်ခိုင်းပါလေ။ပစ္စည်းများကိုကုမ္ပဏီဝန်ထမ်းများကိုခွဲဝေပေးဖို့မန်နေဂျာအန်ကန်ဦးကြည်မြင့်ထံကိုအပ်ခဲ့ကယုံမှတကားပိတ်
shen bi lo pa la ze. Meme go tu ji do tu mya na go khan ngeng ngeng ji ni da mye ya da mo a yu bi lo pyong pya mi de. Ne ne do pin man da lo ba meme. Da mae kaisa ma shi ba meme ya. Ai lo pyong bi pyo yin me. Jet ti ye shi shi ne hla pa lo ma de meme ye mya na le go ta chat ngeng ji mi de. Meme ha a tai shou shou ne shi me a myo tu mi ti ya ba lo ma ma phet nai bu lo yin ne ma yong ji mya yong ji ze ba.다음에카타가우루리의리단류대마아른고시보바난의링외리네지쥐뜨이네게래앞지베메네우루리베에따인다티빠뜨케바다래에디메공하뚜어나고독카아베송피네래메메고포메야마짜로래마메예에디앞지드마뚜바원리의우루리네송피케비소라고베뚜아띠마베예사비로도체메타야미스터리네방사비로럭가이메렛세피시사용디보게이사아사아타오톨로메사용아테레이대예롱간리럭메게이사리고로마네저앙겔우지민고베띠나오무뵤뵤타라메메페페변야마베컴퍼니야롯타마리아롱네냐나송니뜨비페페고라이메롱간고발루뚜쳇메소라뵤피마원난리아마이뚜라마로대자레메메아쿠라시원안뒤대가래아마이야두도라자며메소라모띠레페페시즌빌리메메메아이루함아뱌뚜뵤레롱간게이사고뚜뵤니드냐메메야냉땟나타오니에마뚜고칸겐게베찌니레에디카이퐁단미라라모미뚜아도와간비마고고리데우베찬가마마타퐁쌌다아이루뵤라로메메야뿅비려뚜고찌레뚜타냐라예마တခုခုခိုင်းဖို့ရှိမှာမမေသူကြိုသည်တယ်လို့ပြောတော့မိမေကြီးတယ်မိုးလေးကလည်းလှုပ်ပေးကျင်နေတာပါကွယ်အဲ့လိုပြောတော့သူတစ်ချက်ကြီးတယ်ဒါကြောင့်မင်းညကမိမေမေးတာအဲ့ဒါကြတော့လေမိုးလေးကခေါင်းမညိပဲကိုအဲ့လိုပြောတာမို့သူလက်ကပြပြီးတော့ထထတို့အကြောင်းကိုမိုးပိုသည်လို့ပါမမေအဲ့လိုပြောပြီးတာနဲ့တယ်လီဖုန်းရှိရာအကန်းကိုခြေလမ်းကျဲကြီးနဲ့ရှောက်ခဲရပါတယ်မိမိဆက်ပြောနေမှာစိုးလို့ပါထထတူနဲ့နေရာချထားပြီးဖို့လူကြီးချင်းစကားကန်းကျင်တာပြောလာတဲ့မိမိကိုသူငင်းနေတာမို့မိမိအံ့ဩနေစေဆိုတာကိုတော့သူရိပ်စားမိပါတယ်မိဘအားကိုဒနာအားကိုနဲ့လူကြီးချင်းစကားကန်း၍အနိုင်ယူတယ်လို့အထင်ခံရမှာကိုသူဆိုတယ်နောက်တစ်ခုကသူ့ကိုထထတူငင်းလိုက်မှာဟုတ်တယ်အဲ့လိုငင်းလိုက်တာနဲ့သူယူရချင်မယ်လေတယ်လီဖုန်းလက်ကင်ကိုသူကန်၍ဟယ်လိုမိုးပါအဲ့လိုထူးစင်ခိုင်းထထတို့ရဲ့အတန်လေးကိုကြားရတော့မှကိုတည်နေရဒီကိုကရှင်ထဲမှာငင်းအေးကြီးနုနေတဲ့အဖြစ်ထားပါကိုမို့မင်္ဂလာသတင်းတစ်ခုပြောမလို့အဲ့လိုပြောစင်ခိုင်းရှင်ထဲမှာထိတ်ခနဲ့ဖြစ်တယ်မင်္ဂလာသတင်းထထတို့ပြောမဲ့မင်္ဂလာသတင်းဆိုတာဘာတူလဲရှင်ပြအားတက်စွာရည်တန်ခွင့်ဝေပြည့်လျက်ပြောနေတဲ့ကိုသူနားဆိုင်ထောင်ရင်ရှင်ထဲမှာစိုးရင်မိရပါပြီလူကြီးမိဘတွေကများထထတို့ကိုသူတို့ရဲ့သားနဲ့စစ်စစ်ကန်းလိုက်ချပြီးတယ်လားဘသူလဲလို့မမေးတော့ဘူးလားကိုမိုးမဟုတ်ဘူးမေးပါပါတစ်ဖက်ကနေထထတို့ရဲ့ခတ်တို့ရည်တန်းပေါ်လာတယ်ကတောင်ကနေနိုင်စွာပြန်ဖြစ်တဲ့သူ့အဖြစ်ကိုသဘောကျသွားတာဖြစ်မယ်သူလိုက်မကြည့်နိုင်ဆိုရင်ပြန်မှန်းစွာအာယူပြီးတော့မိမိလိုက်ရပါပြီဘသူလဲထထတို့တွေ့တွေ့လीတွေ့တွေ့ပေါ့
ကိုမျိုးနဲ့အဲ့လိုဖြစ်တဲ့အကြောင်းရတော့ရင်းထဲမှာပေါ်ပါသွားတယ်ကလေးလိုပဲဟမ်ဆောင်းနိုင်စွာကြီးလိုက်မိရင်မှတော်သေးရဘောထထာတို့ရဲ့အဲ့လိုလှုပ်ခနဲ့ပြောလိုက်ပြီးတော့တဖက်ကနေသဘောတကျကျဖြစ်သွားတာမို့ထထာတို့လိုခေါ်လိုက်ပြီးတော့မှဟင်းလိုပြန်ထူတဲ့ကြားရတယ်သူစကားကြောင့်ထထာတို့တခုခုကိုတွေ့၍ငြင်းကြသွားမယ်သူနားလေလိုက်မိရသေးပါပဲ တကယ်ထထာတို့ဟာဘသူနဲ့မှမပတ်သက်တဲ့ထထာတို့ဖြစ်ရှိနေခြင်းတွင်သူ့ရင်ထဲမှာကြည်နူးပြုံမြူလွန်စိတ်နဲ့လှုပ်ခနဲ့ပြောလိုက်မိတဲ့စကားအဲ့ဒီစကားကိုထထာတို့တွေးနေခြင်းပဲဖြစ်မှာပေါ့တကယ်တော့မေးဟိုးရင်ကလေးကမိုးပေါ်နားလည်ပေးခဲ့တင်တာပါထထာတို့ရဲ့လို့ပြောလိုက်ခြင်းနဲ့အရန်ကိုအလိုလိုက်စွာအရေးကြီးစွာဖြည်းဖြည်းပေးလိုခြင်းများစွာနဲ့ရှိခဲ့ရပါတယ်ကလေးဘဝမှသည် ရခုရွယ်တို့တိုင်းသူ့ရဲ့အဖြစ်များစွာကိုထထာတို့နားလည်ပေးလိုက်စေခြင်းပါတယ်လေအဲ့ဒီဆန္ဒထက်ပိုကဲဖြစ်တယ်လို့တဲ့အရာဟာရှင်ထဲမှာမရှိထထာတို့မိုးဘာပြောမလို့လဲတသက်မင်္ဂလာဆောင်မှာကမိုးတို့ရဲ့တငယ်ချင်းကိုမျိုးနဲ့ပဲသူတို့နှစ်ယောက်ကမိုးတို့အဖွဲ့ပေါင်းဖို့ပေါင်းဖက်တွေ့ဆိုတော့အရှမ်းဝမ်းတာတဲ့ထထာတို့ရဲ့ထထာတို့ဘယ်လိုလုပ်သီးလဲဖိတ်စာလာပို့တာလားမိုးစီရောရောင်း
ောင်မှမရောက်နိုင်သေးဘူးအဲ့လိုသူပြောတော့မဟုတ်ဘူးကွမိုးတွေ့တွေ့လာပြောတာဖိဆာကတော့ရက်ကက်မှလာဖို့ဖြစ်မှာဖိဆာအထားလုံးပဲရှိသေးတယ်တယ်တော့အိမ်မှာပဲလုပ်ဖြစ်မှာအဲ့ဒါကွမိုးလည်းဖိတ်မှာပါပဲသွားတဲ့အခါဇွဲရဲထားရဲကွမိုးရဲအတူသွားကြဖို့ပြောထားမလို့ပါအဲ့လိုပြောတော့ရင်ထဲမှာကြည်နူးရပါပြီအတူတူသွားဖို့ထထတို့ပြောလာရုံများနဲ့သူရင်ထဲမှာအရန်ကိုကြည်နူးလျက်ကံကောင်းလာတဲ့အဖြစ်တစ်ခုနဲ့ပြောမျိုးသွားရသေးပါပဲသွားလေသွားကြမယ်လေအဲ့လိုပြောတဲ့မှာကြည်နူးရိတ်ဟာစီမျောစွာပြောဝင်နေမနက်၈နာရီလောက်သွားကြမှာကိုမျိုးထားကသတို့သမီးအရန်လောက်ရမှာဇွဲကသတို့သားအရန်လေကိုမိုးလည်းသွားရမှာဆိုတော့မထူးပါဘူးအတူတူပဲသွားကြတာပေါ့အိမ်မှာကလေးကထားကဝတ်စားသွားမှာသူများအိမ်မှာထားပြင်ဆင်တာမလုပ်တတ်ဘူးမလုပ်ချင်ဘူးဇွဲကလည်းသတို့သားအရန်ဝတ်စားနဲ့ရှိရမှာဆိုတော့ကားမောင်းရင်အနေခက်နေရနဲ့မကောင်းဘူးလေကိုမိုးလည်းသွားရမယ့်အတူတူထားအောင်နဲ့အတူတူသွားကြရင်ကောင်းတာပေါ့ကိုမိုးကမောင်းပေါ့ကားကတော့ထားလို့ရဲ့ဝတ်ဆွဲကွန်ပဲဖြစ်ဖြစ်ရပါတယ်အဲ့လိုပြောတော့ရင်ထဲမှာအထီးကကြီးထီးကလေးထထတို့ရဲ့အဲ့လိုခတ်တို့ခုံမိလိုက်ရပါပြီရင်ထဲမှာဆူဆူနေနေမိုးရဲ့ကားနဲ့ပဲလိုက်ဖို့ပေးမှာပေါ့ထားရဲ့အဲ့လိုဆိုးနေနာကျင်နေသည်မြတ်ရင်ကိုအားတင်းဟန်ဆောင်ရင်နောက်ဆက်တွဲစကားကိုကမန်ကန်ပြောချလိုက်ရတယ်သူတို့သမီးအရန်နဲ့သူတို့သားအရန်ဖြစ်ဇွဲနဲ့ထထတို့တို့အတူသွားကြမဲ့ခီးတစ်ခုမှာသူဟာပို့ဆောင်သူဖြစ်ရက်တီရမှာကိုထထတို့ကသူ့ကိုအသိပေးလိုက်ချင်ပါလိရှင်ထဲမှာခြေခွဲနာကျင်နေပေမဲ့ချက်ချင်းပင်အာယူပြီးတော့မိုးရက်ကားနဲ့ပဲလိုက်ပို့ပေးမှာပေါ့ကွာသွားလို့တဲ့အခါဘော့စဝဂန်ကိုသုံးပါစေပေါ့လေးလေးဖင်နဲ့မောင်းပို့ခိုင်းဖို့မုံမာထားမယ်လေမင်္ဂလာရက်ကဘယ်တော့လဲအဲ့လိုထပ်ပြောတဲ့ချိန်မှာရက်ကလိုပါသေးတယ်တဲ့ဖိဆာကတော့ရက်ကမှရောက်မှာဖိဆာရဲ့အထားတော်လို့တွေ့ပြောသွားတယ်ဒါနဲ့ဇွဲနဲ့ရောတွေ့သေးလားအဲ့လိုထပ်မေးလာတော့သူတက်ပြင်းဆိုင်လိုက်မိတယ်မတွေ့ရသေးဘူးထထတို့မနေ့ဖြန်မနေ့မှသွားတွေ့မှာအဲ့လိုဖြစ်တယ်စောစောကပဲဇွဲနဲ့သူမတွေ့ရသေးတာကိုသူပြောခဲ့သေးသည်ပဲထထတို့မှတ်မိဖို့မရသူနဲ့ပတ်သက်လာရင်ထထတို့ဟာအလေးနဲ့မထားတတ်စွာပဲမြေပြလိုက်မမှတ်မိပဲရှိလိုက်တတ်သည်ပဲလေဒါဆိုထားဖုံးချလိုက်တော့မယ်ကိုမိုးအဲ့ဒီကိုသွားဖို့ကိစ္စသူရထားကိုပြောခဲ့တာကိုမိုးကိုပြောပေးပါတယ်လေသူတို့ကလည်းဟိုမှာသုံးနေမှာဆိုတော့ထားတို့ကိုလာကြဖို့ခတ်မှဆိုလို့တဲ့တွေ့ပြန်သွားတော့ထားဖုံးဆက်သေးတယ်ကိုမော့လောက်ကပြန်မလာသေးဘူးဆိုလို့ဒေါ်လေးနဲ့ပဲတိုးတာအဲ့လိုပြောတော့သူအရာရာကိုဆုံရှုံနေနေရသူနဲ့ရင်ထဲမှာနာကျင်ကြေကွဲနေသေးပါပဲမင်းငါ့ကိုဘရောမှနားမလည်နိုင်တော့ဘူးလားထထတို့ရဲ့အဲ့လိုသာစိတ်ထိခိုက်စွာငြိမ်သက်တွေးနေမိရတဲ့အဖြစ်ထထတို့ဘက်ကနေဖုံးချသွားတော့သူခက်ငန်ငန်ပဲဖုံးကိုချတယ်နောက်ကိုလှည့်ကြည့်တော့တိတ်ဆိတ်စွာရက်လျက်ကြည့်နေတဲ့မိမိကိုထမင်းစားခဲမှအဲကန်းကိုကူးတဲ့တကားနီးမှတွေ့ရပါလိမ့်။ဘာတဲ့လဲတာ?မိုးရဲ့တငယ်ချင်းမင်္ဂလာဆောင်တော့မှာကိုပြောလာပါမမေ။
เนี่ยเอาสลองอ่ะมูรุเนี่ยจำบ่จ้วยบ่ตั้งเงี้ยจริงเลยบ่ไอ้ลูกพี่รอแกแค่ตัวมีมีจริงเลยเจ้แกงก็ชอบแล้วก็สู้พ่อมาไม่ไม่ทันเลยตู้วันเลี้ยงจีเลยแกแค่จีเมื่อไรตอนนี้สุราโร่มีมีตีท้าบีเนี่ยน่ามาเก่งแบบชินยามูตัวเดิมเนี่ยเป็นตัวยี่ตู้แข็งใจเนี่ยดีลุ่มยาไม่มีเทียนตัวเลยไม่ละมั้งดีเมื่อไรอ่ะประตูจะเลยมูเลยไอ้ลูกไม่รอตู้เปลี่ยนไม่รอตัวเดิมว่าไม่ กูมีเนี่ยเจ้ามาเรียตรงนี้เราชิคกี้พายจะชิคกี้จาระบ้าตัวนี้กูมูรุจะเอาสูงว่าตบหัวดูท่าจาระไอ้ลูกพี่รอไม่มีอะน้ำเลยนายตัวลูกเชื่อใจตบหัวดูท่าเรื่องนี้เอาแล้วทำไมกี้ซะตัวมันจะนับจะเนี่ยดีกว่าเลยตาเป็นแม่เนี่ยไม่ขนาดน้ำเองเนาะไอ้ลูกพี่รอไม่มีกางเงียกะมีดูเนี่ยไอ้พวกขนาดไม่ตาอะแค่มาเป็นนายอยู่เลยบ้ากูเอ้ยตาลีเป็นแม่ชาวบ้านเลย ตาพี่เป็นเจ้าหน้าที่เหมือนเจ้าเนี่ยไอ้ลูกพี่รอตู้ป้าจีเซนส์วะไอ้ลูกพี่รอตู้ป้าจีเซนส์เนี่ยเป็นคนที่คุยกับพันธุ์ดีไม่มีลูกหนี้อะวะไอ้ลูกพี่รอไม่มีอาชีพสนุกยี่เลยไม่มีสิทธิ์เลยเอาป้าจีเซนส์เนี่ยเป็นคนตู้พันธุ์ดีพี่มีเรื่องสกับพี่ไหมจะเกลี้ยไม่มีอาชีพมอบเชิดตัวดีบ้าไหมพอได้ก็ตู้จะเข้ากับสามจีสเวมาตู้ทันเลยเช่นเนี่ยมาที่ใครน่าจะเนี่ย เจ้ากูไม่ว่าเลยเอ็งอ่านเนี่ยนั่นเราเองก็พิจารณาได้อับเช่สวยสวยเนี่ยเป็นตลอดเช่ไม่มีหาเอเซียมเนี่ยน่าจะบ้ามาเจ้าหนีบาร์เลยอับเช่ตู้เย็นเนี่ยนู้นว่าลูไล่ไม่ยาบาร์เลยอับเช่กูอธิมาพี่ยันเช่สวยพอแต่ยังเป็นปูจีนี่ได้บาร์เลยทัดทัดดูไอเดียอับเช่กูตีเนี่ยดีกว่าตู้ยังกูสว่าจ้าน่าจะเจ้ากูเนี่ยเจริญอับเช่ทัดทัดดูกูตู้ยังเนี่ยมา เนี่ยกาลาเชื่อว่าชีวิตที่เมียนี่อาบารีอาชีพนี้พูดหายวันเรียนนี่มีใจอยากดีกาเลยสวยจังบ้าตัวก็ทัดทัดดูเชื่อมั่งเหรอบุอ้างเงี้ยเจ้ากูว่าน่าเรียนนี่มีอยากดีกูสวยลงเกจินเลยเพื่อนนั่นเชื่อมั่งตัวน่าเรียนทามีบ่ไหมเอ็ดีน่าเรียนเช่นที่เป็นเลยแล้วมาลุเช่นนี้มีเรียนเช่นจังสุรามีบ้าด่าน่าเรียนนี่มีอยากดีบ้าไหมสบายบ่แล้วจะดังวัดเท่าบีเส้นสามยาจามาแล้วเช้าหนึ่งก็ทุ่งเดียง อาจารย์จะตุ้งยิ่งตั้งเนี่ยมียาวอะไรงาตะคุบไปตีท่าเลยท่าท่าด้วยไม่เอางาชุดเดียวยันชุดเดียวท่าเย่ข้อยามาเวียมาอย่างสวยเนี่ยแต่ไม่งาฮ่าฮ่าช่วงนี้เนี่ยลูกเดียวพัฒนาดูไอ้ลูกสุสุเนี่ยด้วยเนี่ยมียาวอะไรอับเช่ตัวจีก้าสายสักกูแกบอกว่าเจ้าลีเอ็คดูดีจีมีเดียแล้วดอสายสักกูแกก็หลังยูมีเลียพูดเลยก้า พ่อเป็นคนเก่าไก่เนี่ยตู้เย็นเนี่ยมาท่าท่าดูแบบชินเลยตู้เย็นชิดดูแบบชินเลยอ๋อตู้เย็นน่าจะเนี่ยเชื่อมยาเนี่ยมีอะไรส่งที่เนี่ยช่วงนี้เนี่ยเชื่อมยาอะไรอาจารย์เนี่ยบอกว่าทะเลเนี่ยเนื้อตัดจ้าเชื่อมีอะไรไม่ดีสิแต่ย้อนสิ่งเก่งสิ่งอาจารย์ไม่ยังมาสิงามาตีเลยจะไม่สวยจ้า เนื้อจ้าเสียไม่ตีสิกับยาลีกูสมุดเด็บเชื่อมีมาบีเช่นเนี่ยมาเจ้ากูเนี่ยบีตุเลก้าพ่อเป็นกูสายสักกูแกบอกมาช้าท่าไรไม่บีอันเนี่ยเชื่อเองจีเอ็กซ์ก็ยาวเดย์เอ็กซ์ก็เดินมาแล้วก็บอกว่ากูตูเท่าเดย์ปีเดียวเนี่ยด่าจ้าเพี้ยนเองว่ากงจ้าพี่อยู่เนี่ยเท่าไรยุ้ยสิ่งนี้เลี้ยงกูตูเชื่อว่าเนี่ยจะมาแข่งเอซายจีเนี่ยมีอะไรเนี่ยโน้จ้า ตู้เจริญนามยานเนี่ยเต็งสิริเอ๋ตัวลี่อายุสองยาวอะไรยุ้ยสิ่งนี้ชั่วลิมยาอ๋อเชี่ยมยานุยาสวยเลยยาลงดูเลยเลนนูทุนเอ๋ช่วยบีดอปีเกลี่เดช่วยสิ่งนี้งาลงช่วยสิ่งนี้ก็เปลี่ยนเต็งบีแล้วก็บัวลี่เนี่ยซ้อซ้อกาลูเบตู้เปลี่ยนช่วยไปเข้าท่าไรดีบ้าไหมสบายเทมาชีเดตโยอีกตู้ยูบีดอแล้วตาจังกูตู้เช่าแค่ไหนแล้วยังจานี่เดแล้วตาจังเทมา เจ้ากระไรมาตู้ท่านเองเชื่อใจท่านเลยก็เตยอบยังกูปะคงท่านมาเจริญเลยไม่พิจารณาเตยอบอ๋อเพื่อเจนพิทาบีมาเตยอบโอเดนเนอตายาจูท่านมาทุเรย์เตยอบจูกูเปียหนี้กาทุจีบีโอมานั่นเราเองสิมาตัวเองสิบจังบาชีเร่เตยกูขนาดนี้เตยอบเดนเนยอมเล่นสิเกบีเลยแสนนักเกินดีแต่สาธิตเร่เช่นนั้นเราเอายามยานเน ทุ่มมองมาเลยเรื่องสันนักเกินดี ชิดูบอกเชื่ออะไรตัวยาเชื่อ
ကိန်းရဘိုးရဲ့အချက်နဲ့ရှိနေတဲ့အဖြစ်ပြီးတော့သူဟာစန္ဒကန်ဒီမှာကန်ဒီပြိုလေးရဲ့အချက်ကိုပိုင်ဆိုင်ရတဲ့ခင်မုန်းတဲ့ကန်ဒီရဘိုးရဲ့ဘဝမျိုးကိုတောင်းတပိုင်ဆိုင်ခြင်းနဲ့စန္ဒကန်ဒီတေဟာလာရောက်အောင်မှစီမျောပြန့်လွင်လျက်ရှိတယ်သူရဲ့အကြည့်တွေကထထထိုးရဲ့အင်ဂျင်ရှိရာကိုခံခံရရောက်တယ်မင်းနဲ့ငါမှာတူညီတဲ့အခြေတခုရှိတယ်ဆိုတာကိုရောမင်းမသိဘူးလားထထထိုးရ
ပတ်သက်လာရင်မင်းအရာရာကိုမသိနိုင်လောက်အောင်ရှိတတ်တာကိုငါနားလည်ထားပါတယ်။ဒါပေမဲ့ဒီချက်တစ်ခုတော့ဘလို့ပဲဖြစ်ဖြစ်မင်းသိတဲ့သတိပြုတဲ့နာပေါ်ထားရင်မင်းရောငါရောဂီတကိုချက်ကြရလေတထတူ။ဒါကိုလည်းမင်းဂယုထားမိဖို့သတိလေးတောင်မှမရခဲ့ဘူးမဟုတ်လား။တကယ်တော့ငါဟာမင်းအတွက်မင်းကိုချစ်မြတ်နိုးဖို့တသက်အတွက်ငါနှလုံးသားဟာငါခန္ဓာမှာဖြစ်တည်နေရတယ်လို့ပါ။အတွင်းနဲ့အတူရင်ထဲမှာကြေကွဲနာကျင်နေ။တယောသန်နဲ့ဒေသန်ဟာလွမ်းစရာညဝင်လာရန်အောက်မှာလွင်မျောစီးပြန့်နေရလေ။ဘာမစ်စထရီ channel ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးသူမဟူရလွိုင်းကော်ရဲ့အတိုင်းမသိချစ်မိသည့်ဝန်လို့အမည်ရတဲ့စိတ်ဝင်စားပွဲဇလန်းလေးရဲ့အပိုင်း၅ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။နောက်တစ်ခါမှာအပိုင်း6ကိုဆက်လက်တင်ဆက်ပေးမှာမို့အပိုင်း6ကိုလည်းပရိသတ်ကြီးကဆက်လက်ပြီးတော့အပိုင်းနာဆင်ကြပါအောင်ခင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ